အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းရဲ့အသင်းကောင်းဆောင်လီယိုမက်ဆီတယောက်ကလပ်အသင်းနဲ့စာချုပ်သက်တမ်းတိုးသွားမှာမဟုတ်ပဲစာချုပ်သက်တမ်းကုန်ဆုံးထက်ထိဆက်ရှိမယ်လို့ဆိုလိုက်ပါတယ်။ဒါအပြင်မက်ဆီနေနဲ့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့တော့ဘယ်ကလပ်အသင်းနဲ့မှဆွေးနွေးထားခြင်းမရှိသေးဘူးလို့မာကာသတင်းစာမှာဖော်ပြထားတယ်။မက်ဆီရဲ့အေဂျင့်အဖြစ်ဆောင်ရွက်နေသူလည်းဖြစ်တယ်။လက်ရှိသူ့ရဲ့ဖခင်လည်းဖြစ်တဲ့ဟိုဂေမက်ဆီကတော့သူ့ရဲ့သားဖြစ်သူဟာစာချုပ်သက်တမ်းကုန်ဆုံးတဲ့အထိကက်တလန်ကလပ်မှာဆက်ရှိမှာဖြစ်ပြီးတော့ဘယ်အသင်းတွေနဲ့မှဆွေးနွေးမှုမရှိသေးဘူးဆိုတာကိုတော့ပြောထားတယ်။တစ်ချိန်တည်းမှာပဲဟိုဂေမက်ဆီနဲ့ဘာဆိုနာအသင်းတာဝန်ရှိသူတွေကဆက်ဆံရေးကပြက်ပြက်ခဲ့ပြီးတော့စာချုပ်တိချုပ်ဆိုဖို့အဆင်မပြေဖြစ်တဲ့အချိန် PSG အသင်းရဲ့ဥက္ကဋ္ဌဖြစ်သူကမက်ဆီရဲ့ဖခင်ကိုဆက်သွယ်ပြီးတော့ဆွေးနွေးမှုပြုလုပ်ခဲ့တယ်ဆိုပြီးတော့ AS သတင်းစာကဖော်ပြထားတယ်ဒါကိုတော့မက်ဆီရဲ့ဖခင်ဖြစ်သူကပြန်ညင်းထားတယ်သူတို့အနေနဲ့ PSG အသင်းရဲ့တာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့တယ်ဆိုတာတော့ညှင်းဆန်ထားပေမဲ့ AS သတင်းစာကအတိအကျဖော်ပြထားပြီးတော့မက်ဆီဟာ PSG အသင်းကိုပြောင်းရွှေ့ဖို့နှီးစပ်နေတယ်လို့ဆိုပါတယ်လက်ရှိနေထားရ PSG ရဲ့ဥက္ကဋ္ဌဖြစ်သူကနေမာရဲ့စာချုပ်သက်တမ်းတိုးဖို့အတွက်မက်ဆီကိုအဓိကခေါ်ယူသွားဖို့ရှိနေတယ်လို့သူတို့အနေနဲ့အရာခေါ်ယူခြင်းတယ်လို့ဆိုတာပါလာမယ့် January 1 ရက်နေ့မှာတော့မက်ဆီဟာဘာစီလိုနာနဲ့စာချုပ်သက်တမ်းကရာသီကုန်မှာကုန်ဆုံးမှာဖြစ်လို့တရားဝင်သူ့စိတ်ကြိုက်ကလပ်အသင်းတွေကိုရွေးချယ်ခွင့်အကျိုးလက်မှတ်ထိုးသဘောတူညီမှုရဖို့လုပ်လို့ရတယ်ဒါပေမဲ့ပြဿနာကဘာစီလိုနာအသင်းက January 24 ရက်နေ့မှာကလပ်အသင်းရဲ့ဥက္ကဋ္ဌယာဒူးကိုရွေးကောက်ပွဲအဖြစ်ကျင်းပဖို့စီစဉ်ထားတာကြောင့်အဲ့ဒီအခြေအနေကိုတစ်ချက်စောင့်ကြည့်နေတယ်ဆိုပြီးတော့ report တွေမှာဖော်ပြထားတာပါတခါဘူရီရှာဒေါ့မန်ရဲ့လူငယ်တိုက်စစ်မှုလေးဟာလန်ကတော့ပြီးခဲ့တဲ့နှစ်ရဲ့အကောင်းဆုံး Golden Boy ဆုကိုလက်ခံရရှိခဲ့ပြီးနောက်သူ့ရဲ့လက်ရှိ agent ဖြစ်သူမီနိုရီယိုလာဟာကမ္ဘာအကောင်းဆုံး agent တယောက်ဖြစ်တယ်လို့ချီးကျူးလိုက်ပါတယ်လက်ရှိမှာတော့မီနိုရီယိုလာကြောင့်သူ့အနေနဲ့ဥရောပထိပ်တန်းအဆင့်ကိုသူရောက်ရှိလာခဲ့တာဖြစ်ပြီးတော့မီနိုရီယိုလာရဲ့ဖန်ဆောင်ရည်တွေကြောင့်သူအခုလိုမျိုးအကောင်းဆုံးဆုထိရရှိဖို့ဖြစ်လာခဲ့တယ်လို့ဆိုခဲ့တာပါလီဗာပူးနဲ့အင်္ဂလန်လေဝေးစဉ်အသင်းကောင်းဆောင်ဟောင်းလည်းဖြစ်တဲ့ရိန်းဂျာရဲ့နီးပြဖြစ်တဲ့စတီဗင်ဂျရက်ကတော့သူတို့ရဲ့နီးပြဟောင်းဂျရက်ဟိုလီယာတေဆုံးသွားတာနဲ့ပတ်သက်ပြီးတော့တကယ်ပဲဝမ်းနည်းခဲ့ကြောင်းသူပြောလိုက်တယ်မနေ့ကတော့ကျွန်တော်နဲ့လက်ရှိလက်ထောက်နီးပြမတ်အလက်စတာတို့အတွက်တကယ်ကိုခက်ခဲတဲ့နေ့တစ်ခုကိုဖြတ်တန်းခဲ့ရတာလို့ဆိုခဲ့တာပါသူတို့နှစ်ဦးလုံးကဟူလီယာရဲ့လက်အောက်မှာကစားခဲ့ပြီးဟူလီယာကိုယ်တိုင်ကစီဗီဂျရက်ကိုသူ့ရဲ့ကစားမပွားပထမဆုံး professional ပို့တော့ခွင့်ကိုပေးခဲ့တာပါနောက်ဆာမန်ဟူပီယာကနေလွှဲပြီးတော့အသင်းကောင်းဆောင်ရာထူးကိုပါယုံကြည်ပေးခဲ့တဲ့သူ့ရဲ့ former boss အတွက်ကိုကြေကွက်လျက်ရှိနေကြောင်းဆိုခဲ့တာပါယာဂန်ကလော့ကတော့ဒဏ်ရာပြဿနာတွေများပြားနေတဲ့ဘိုးနောက်ခံလူနေရာအတွက်ကစားမသစ်ခေါ်ယူသွားဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်ကလော့အနေနဲ့ဂျိုးမာတစ်ဒဏ်ရာရတာမှန်ပေမဲ့ကျွန်တော်တို့မှာလုံလောက်တဲ့ဘိုးခံစစ်မှုတွေအများကြီးရှိတယ်လို့ဆိုခဲ့ပြီးတော့အပြောင်းရွှေ့သတင်းတွေအားလုံးကိုညှင်းဆန်ပယ်ချခဲ့တာပါအက်စတိုဗီလာရဲ့အင်္ဂလန်ကွင်းလင်ကစားမဂျက်ဂရီလစ်ကတော့သူ့အနေနဲ့ကားနဲ့ပတ်သက်ပြီးတော့စီကံပိုင်းဆိုင်ရာပြည်တံတစ်ခုချခဲ့လိုက်ရတယ်အဲ့ဒါကဘာလဲဆိုတော့ရင်တိုက်မှု2ကြိမ်ကျူးလွန်ခဲ့သလိုစီကံပိုင်းဆိုင်ရာဖောက်ဖျက်မှုကြောင့်ဒဏ်ငွေပြင်းပြင်းထန်ထန်ချထားတဲ့ဒါအပြင်ကားမောင်းခွင့်ကို6လပိတ်ထားတယ်ဂျက်ဂရီလစ်ကပြီးခဲ့တဲ့မတ်လမှာရောကားတိုက်မှု2ကြိမ်ဖြစ်ခဲ့တယ်2ကြိမ်လုံးမှာပါဝင်ပတ်သက်ခဲ့တဲ့အတွက်သူ့ကိုဆိုရကနေ6လတိတိရင်မောင်းခွင့်ကိုပိတ်ပင်ထားလို့ဒဏ်ငွေကိုလည်းပေါင်8000ထိဒဏ်ငွေရိုက်ထားပါတယ်အာဆနယ်ရဲ့လက်ရှိနီးပြမီခဲအာတီတာကတော့ဟိုတနေ့ကဖြစ်ရတစ်ခုတည်းနဲ့ Granit Xhaka ကိုအသင်းကနေထုတ်ပယ်ဖို့မရှိဘူးလို့ဆိုလိုက်ပါတယ်။အဲ့ဒီပွဲမှာအရေးပါတဲ့အချိန်မှာ Granit Xhaka ထုတ်ခံခဲ့ရတဲ့အတွက် Mikel Arteta ကတော့လုံးဝလက်မခံနိုင်စာပြည့်မှုကိုကျူးလွန်ခဲ့တယ်ဆိုတဲ့အကြောင်းပြောခဲ့ပေမဲ့ Granit Xhaka တယောက်တည်းမဟုတ်ဘူးအသင်းမှာပြဿနာတွေများစွာဖြစ်နေကြောင်းနဲ့အခြားကစားသမားတွေလည်းစီကံပိုင်းဆိုင်ရာအားနည်းမှုတွေရှိတဲ့အကြောင်း Granit Xhaka တယောက်တည်းကိုတော့ရွေးထုတ်သွားမှာမဟုတ်လို့သူ့ရဲ့အနာဂတ်ကလည်းအသင်းမှာဆက်ရှိနေတယ်လို့ဆိုထားပါတယ်။လက်ရှိမှာတော့ Arsenal ကသူ့ကိုရောင်းချဖို့စဉ်းစားနေပြီဆိုပြီး report တွေမှာထွက်ပေါ်လာတဲ့အပေါ်မီခဲအာတီတာကပြောခဲ့တာပါ။ချိန်တော့မှအာဆနယ်ရဲ့အနောက်ခံလူဟောင်းဖြစ်တဲ့မာတင်ကီယွန်ကတော့ချယ်ဆီကနေပြောင်းလာတဲ့ဝီလီယံဟာအာဆနယ်မှာလာပြီးတော့ holiday ဖြစ်နေတယ်ဆိုပြီးသူကဝေဖန်ပြောကြားလိုက်တယ်။ဝီလီယံကအာဆနယ်ကိုလောက်ခလာစာမြင်မာတဲ့ဂျီမျိုးနဲ့ရောက်လာခဲ့တယ်။အာဆနယ်မှာလောက်ခလာစာအများဆုံးတဲ့ကစားမတစ်ယောက်ဖြစ်ပြီးတော့လက်ရှိနေထားရခြေစွမ်းပိုင်းကလုံးဝကိုဆိုးရွားနေပြီးတော့အသင်းကိုကူညီပေးနိုင်ခြင်းမရှိတဲ့အခြေအနေပါ32နှစ်အရွယ်ရှိတဲ့ဝီလီယံဟာအာဆနယ်အသင်းမှာ holiday လာကြနေတယ်ဆိုပြီးတော့သူကပြစ်တင်ဝေဖန်လိုက်တာပါအာဆနယ်အနေနဲ့တော့ပြင်သစ်ကလပ် PSG အသင်းနဲ့ရှိပြီးတော့လီယွန်ကဟော်ဆန်အဝါကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန်လီယွန်က PSG ကိုရောင်းချဖို့နီးစပ်နေပါတယ်အဓိက PSG အသင်းကသူတို့ရဲ့အားနည်းနေတဲ့ကွင်းလက်ပိုင်းတဲ့ Christian Eriksen နဲ့ Hossan Aouar နှစ်ယောက်ကို target ထားနေတယ် PSG အသင်းမှာလိုအပ်နေတဲ့ကွင်းလက်ပိုင်းအတွက်
ပြင်သစ်ကစားမလေးဖြစ်တဲ့ပြင်သစ်လိမှာအခြေချပြီးတဲ့ဖြစ်တဲ့ Hossan Awad ကိုပို့ပြီးတော့ခေါ်ခြင်းတဲ့အတွက်သူ့ကိုခေါ်ယူဖို့ဆွေးနွေးမှုတွေစတင်ပြုလုပ်နေသလိုနှစ်ဖက်ကြားမှာမကြာမီချိန်တွင်သဘောတူညီမှုရနိုင်ပွဲရှိတယ်လို့သတင်းတွေထွက်ပေါ်လာတာကြောင့်မြောက်လန်ဒန်ကလပ်အာဆနယ်အတွက်နောက်ထပ်ကစားမတစ်ယောက်ဆုံးရှုံးရပွဲရှိတာပါတခါမန်ချက်စတာစီးတီးရဲ့နီးပြဖက်ဂွာဒီယိုလာကတော့မီခဲအာတီတာဟာအာဆနယ်အတွက်တင့်တော်တဲ့နီးပြတစ်ယောက်လို့ဆိုလိုက်ပါတယ်သူရဲ့လက်ထောက်ပြည့်ဆောင်ရွက်ခဲ့မှုတဲ့အာတီတာဟာအာဆနယ်အသင်းမှာသူ့ရဲ့အစောပိုင်းကာလမှာစူဖလာနှလုံးရအောင်စွမ်းဆောင်ပေးထားပေမဲ့ဒီနေ့ရာသီတွင်မှာတော့ဆိုဆိုဝါဝါရှုံးနေမှုတွေကြောင့်ဖိအားတွေများနေတဲ့အချိန်ဂွာဒီယိုလာကတော့ကျွန်တော်အနေနဲ့အာဆနယ်ဟာနီးပြကောင်းတစ်ယောက်ကိုရရှိထားတာကျွန်တော်နဲ့လက်တွဲခဲ့မှုတဲ့နီးပြထဲမှာအာတီတာဟာအကောင်းဆုံးဖြစ်ပြီးတော့သူဟာအာဆနယ်အတွက်တင့်တော်တဲ့နီးပြတစ်ယောက်ဖြစ်တယ်ဆိုပြီးတော့ပြောကြားခဲ့တာလည်းဖြစ်ပါတယ်လက်ရှိမှာတော့မန်ချက်စတာစီးတီးရဲ့တောင်ပံကစားမရိုင်းစတာလန်ကဒီနေ့ရာသီတွင်မှာကျွန်တော်တို့အသင်းအနေနဲ့ပရီးမီးယားလိအမှတ်ပေးချန်ပီယံဆုဖလားကိုလိုချင်ရင်ဒီထက်ပိုဂိုးသွင်းရမယ်လို့ဆိုလိုက်ပါတယ်အသင်းတိုင်းကရုန်းကန်နေရတဲ့အချိန်မန်စီးတီးဘက်ကတိုက်စစ်ပိုင်းကဒီထက်ပိုဂိုးသွင်းနိုင်တဲ့စွမ်းရည်မျိုးရှိမယ်ဆိုရင်ကျွန်တော်တို့အသင်းဟာပရီးမီးယားလိချန်ပီယံဆုဖလားကိုရရှိဖို့ရှိတယ်လို့ဆိုထားပါတယ်အင်တာမီလန်အသင်းကတော့သူတို့ရဲ့တောင်ပံကစားမIvan Perisic ကိုရောင်းထုတ်ဖို့ပြင်ဆင်နေပါတယ်ခရိုအေးရှားကစားမကဘိုင်ယန်ကနေပြန်လာပြီးကအသင်းမှာနေရာမရဘဲအရန်အဖြစ်ရှိနေတာပါအင်တာနီးပြအန်တိုနီကွန်တီကတော့ပိုရှန်တဲ့ကစားမတွေကိုရောင်းထုတ်ဖို့ပြင်ဆင်နေတာကြောင့် Ivan Perisic တယောက်လည်းပါဝင်နေသူ့ကိုလိုချင်တဲ့ကလပ်တွေကိုတော့သူတို့ဘက်ကအပီးသက်ရောင်းချဖို့ကိုဒါစီစဉ်ထားတယ်လို့ဆိုပါတယ်တခါ Chelsea အသင်းကလည်းမာဂီဟီဆိုတဲ့လူငယ်ချာတီလီကိုလာမယ့်ရာသီမှာနေရာပေးဖို့စဉ်းစားထားပြီလို့ဆိုပါတယ်လက်ရှိမှာတော့ဆွမ်ဇီမှာအငှားချထားတဲ့နောက်ခံလူကစားမလေးကိုလမ်ပတ်ကလာမယ့်ရာသီမှာပြန်ခေါ်ဖို့ကြိုးစားမှာဖြစ်ပြီးတော့ကလပ်အသင်းမှာနာဂတ်ပလန်အတွက်သုံးသွားဖို့ရှိပြီးတော့သူ့ကိုအခွင့်အရေးပေးသွားမယ်လို့ဆိုပါတယ်ကချယ်လ်ဆီအသင်းရဲ့ဥရောပအောင်မြင်မှုဟာနောက်ခံလူတီယာဂိုဆီလ်ဗာပေါ်မှာမူတည်တယ်လို့ဆိုလိုက်ပါတယ်တီယာဂိုဆီလ်ဗာကသူတို့အသင်းကိုဥရောပမှာအောင်မြင်မှုရအောင်အဓိကစွမ်းဆောင်ပေးမဲ့လီဒါတစ်ယောက်ဖြစ်ကြောင်းနဲ့အသင်းအတွက်လည်းတကယ်ကိုအရေးပါတဲ့အချက်ဖြစ်ပြီးတော့ဒီနေ့ရာသီချယ်လ်ဆီရဲ့အောင်မြင်မှုတွေဟာသူ့ရဲ့ဥဆောင်မှုကတကယ်ကိုအရေးပါခဲ့ကြောင်းနဲ့ချန်ပီယံလိအောင်ပွဲအတွက်တီယာဂိုဆီလ်ဗာဟာအရေးကြီးတဲ့ကစားမတစ်ယောက်ဖြစ်တယ်လို့လမ်ပတ်ကဆိုခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့နီးပြအိုလေဂနာဆိုရှာကကွင်းလေကစားမဖောပေါ်ပါနဲ့တက်ပြီးတော်တော်ကိုစိတ်ပြက်နေတယ်အဓိကအေဂျင့်ဖြစ်သူကပေါ်ပါဟာဇန်နဝါရီမှာထွက်မယ်ပေါ်ပါဟာနွေရာသီမှာထွက်မယ်ဆိုပြီးအချိန်ချင်းပြောထားတာတွေကိုသူကစိတ်ဆိုးလျက်ရှိနေတယ်ဟိုတနေ့ကလှုပ်တဲ့သတင်းစာရှင်းလင်းပွဲမှာကျွန်တော်တို့အနေနဲ့အကောင်းဆုံးအခြေအနေကဇန်နဝါရီကာလမှာသူ့ကိုဝယ်ယူမဲ့အသင်းရှိလာခဲ့ရင်ရောင်းချသွားဖို့အသင့်ရှိတယ်ဆိုပြီးသူကပြောထားလို့ပေါ်ပါကိုဇန်နဝါရီတွင်းမှာအပိသက်ရောင်းချဖို့ကိုကလပ်အသင်းကိုလည်းတောင်းဆိုထားတယ်လို့ဆိုထားပါတယ်ဒါအပြင်မန်ချက်စတာယူနိုက်တက်မှာကစားခဲ့ဘူးတဲ့လူငယ်ကစားမလေးယာနဆိုင်ပေါ့အခုတော့ Real Sociedad ရဲ့အဓိကတောင်ပံကစားမဖြစ်တဲ့အန်နာယာနဆိုင်ကသူ့ရဲ့ကလဟောင်းနဲ့ပြန်လဲရင်ဆိုင်ရမယ့်ယူရိုပါလိပွဲပေါ်အရန်ကိုကြည်နက်လျက်ရှိတယ်စိတ်လှုပ်ရှားလျက်ရှိတယ်လို့ဆိုပါတယ်ကျွန်တော်ရဲ့ကစားမဘွားစတဲ့အချိန်ဟာ United မှာရှိခဲ့တဲ့အချိန်မှာဒါကြောင့်ဒီပွဲဟာကျွန်တော်တို့အိမ်ပြန်ရမယ့်ပွဲဖြစ်လို့သူ့အသင်းအတွက်လည်းအကောင်းဆုံးစွမ်းဆောင်နိုင်လိမ့်မယ်လို့ဆိုခဲ့တာပါဆိုရှာအနေနဲ့ကလပ်အသင်းရဲ့အိမ်ကွင်းရလက်ပိုင်းစိုးနေမှုမှာပေးသက်တွေပြန်လာရင်ဒီထက်ပိုကောင်းလာနိုင်မယ်လို့သူကပြောလိုက်ပါတယ်လက်ရှိမှာတော့ဒီနေ့ရာသီတွင် United က West Brom တသိန်းနဲ့ကိုပဲ Premier League မှာအိမ်ကွင်းနိုင်ထားပြီးတော့ကျန်တဲ့ပွဲစဉ်တွေမှာ struggle ဖြစ်နေတဲ့အပေါ်ပေးသက်တွေကွင်းတွေကို2000ပဲဖြစ်ဖြစ်4000ဖြစ်ဖြစ်ပြန်ရောက်လာတဲ့အချိန်မှာသူတို့အသင်းရဲ့အိမ်ကွင်းရလက်ပိုင်းတွေဒီထက်ပိုတိုးတက်လာဖို့ရှိတယ်လို့ဆိုလိုက်ပါတယ်တခါဘိုင်မြူနစ်ရဲ့ကွင်းလေကစားမဖြစ်တဲ့ Goretzka ကသူ့ကို United ကခေါ်ယူဖို့ကြိုးပမ်းခဲ့မှုကိုသူပေးချခဲ့မှုတယ်လို့ဆိုပါတယ်2018တုန်းက Schalke ကနေဘိုင်ယန်ကိုမလွတ်ပြောင်းချေခြင်းနဲ့မပြောင်းမီ Manchester United ကသူ့ကိုကန်လန့်ခဲ့တယ်ဒါပေမဲ့အဲ့ဒီကန်လန့်မှုကိုညှင်းဆန်ခဲ့ပြီးဘိုင်ယန်ကိုပဲပြောင်းရွှေ့ခဲ့တယ်လို့ဆိုလိုက်ပါတယ်။ချိန်ထဲမှာပဲ RB Leipzig ရဲ့နီးပြနဂက်ရှ်မန်ကဘာပြောလဲဆိုတော့ရှုံးထွက်အဆင့်မှာကျွန်တော်အနေနဲ့ Real Madrid တို့ Juventus တို့လိုအသင်းတွေနဲ့တွေ့ဖို့အတွက်ကျွန်တော်ဆူတောင်းခဲ့တယ်လို့ဆိုလိုက်ပါတယ်။ကျွန်တော်တို့ Champions League မှာအခုလောလောဆယ်မှာ Liverpool နဲ့ရင်ဆိုင်ရမှာဖြစ်ပေမဲ့ Liverpool ထက် Real Madrid ဒါမှမဟုတ် Juventus တို့အသင်းမျိုးနဲ့တွေ့ဆုံခဲ့ရင်နောက်ဆင့်တေချာပေါက်တက်နိုင်တဲ့အခြေအနေမျိုးရှိတယ်လို့သူကပြောခဲ့ပြီးတော့ရှုံးထွက်ပွဲစဉ်မတိုင်မီတုန်းကဒီနှစ်သင်းနဲ့တွေ့ကြကြောင်းသူပြောကြားခဲ့တယ်ဆိုပြီးတော့သူကပြန်လဲထုတ်ဖော်ပြောကြားခဲ့တာပါတခါ Real Madrid အသင်းကတော့ဘိုင်မြူနစ်ကထွက်ခွာတော့မယ်အာလာဘာကိုခေါ်နိုင်ဖို့နီးစပ်နေပါတယ်အာလာဘာရဲ့အေဂျင့်ဖြစ်သူနဲ့ Real Madrid အသင်းတောင်းရှိသူတွေဆွေးနွေးခဲ့တယ်လို့မာကာမှာဖော်ပြထားသလိုအာလာဘာကို Chelsea ကလည်းခေါ်ချင်တယ်ဒါပေမဲ့ Chelsea ထပ်ပို့ပြီးတော့ Real Madrid ကကစားမကိုပိုဆွဲဆောင်နိုင်တဲ့အနေအထားမျိုးရှိကြောင်းနဲ့ Real Madrid အနေနဲ့ Chelsea လိုမျိုးလောက်ခလာစာပေးချေနိုင်ခြင်းမရှိပေမဲ့ကစားမကသူတို့အသင်းကိုရွေးချယ်ဖို့ရှိတယ်ဆိုပြီးတော့ပြောကြားတာပါတခါ Real Madrid ဟာ Sporting
Lisbon ရဲ့နောက်ခံလူ Nuno Mendes ကိုလည်းခေါ်ယူခြင်းနေတယ်အနာဂတ်မှာ Marcelo ထွက်သွားဖို့ရှိသလို Reguilon ကိုပြန်ခေါ်ဖို့မခေါ်ဖို့စဉ်းစားနေတဲ့အချိန် Sporting Lisbon ရဲ့အသက်18နှစ်ရှိတဲ့ဘယ်နောက်ခံလူ Nuno Mendes ကိုခေါ်ခြင်းနေတာပါဒီကစားမကလက်ရှိမှာစာချုပ်သက်တမ်းတိုးဖို့လုပ်နေသလိုတကယ်လို့စာချုပ်သက်တမ်းတိုးခဲ့ရင် Sporting မှာ2025တိရှိမယ်။ Real ကတော့လာမဲ့နွေရာသီမှာအရခေါ်ယူခြင်းတယ်လို့ဆိုတာပါ Valencia အသင်းရဲ့နောက်ခံလူ Gabriel ကတော့သူ့အနေနဲ့ Spain လက်ဝဲစဉ်အသင်းကခေါ်ခံရမှာကိုစိတ်လှုပ်ရှားနေတယ်လို့ဆိုလိုက်ပါတယ်။ Brazil ကစားမတယောက်ဖြစ်ပေမဲ့ Brazil လက်ဝဲစဉ်အသင်းမှာပါဝင်ခွင့်မရလို့ Spain လက်ဝဲစဉ်အသင်းမှာပါဝင်ဖို့မျှော်လင့်နေသူလည်းဖြစ်တယ်။လက်ရှိမှာတော့ Spain passport ရပြီးကြတဲ့က Spain လက်ဝဲစဉ်အသင်းရဲ့နီးပြ Luis Enrique က Gabriel ကိုသူတို့ရဲ့လက်ဝဲစဉ်အသင်းမှာခေါ်သုံးဖို့သူတို့စဉ်းစားထားပြီးဖြစ်တယ်လို့ဆိုထားတဲ့အတွက်ကြောင့် Gabriel တယောက်လက်ဝဲစဉ်အသင်းမှာရွေးချယ်ခံရပွဲရှိနေတာပါ။ပြင်သစ်နာမည်ကြီးမဂ္ဂဇင်းဖြစ်တဲ့ Ballon d'Or ကနေထာဝရအကောင်းဆုံးအသင်းကိုရွေးချယ်လိုက်တယ်။ပြင်သစ်မဂ္ဂဇင်းက3သင်းရွေးချယ်ခဲ့တဲ့အဲ့ထက်မှာစိတ်ဝင်စားစရာအသင်းနဲ့နာမည်ကျော်ကစားမတွေပါခဲ့ကြတယ်။နံပါတ်1အသင်းမှာတော့ဂိုးသမားလက်ရာရှင်ပါပြီးတော့နောက်တန်း3ယောက်မှာ Maldini ရဲ့ Frank Beckenbauer ရဲ့ Cafu ရဲ့ကိုရွေးပြီးတော့ကွင်းလယ်မှာ Dota Matias တို့ Javi Hernandez တို့ Pele တို့လိုထည့်ထားတယ်။ Diego Maradona နဲ့ဟိုဘက်ချက်မှာတော့ Cristiano Ronaldo နဲ့ရှေ့ကအထောင်က Ronaldo ကြီးနဲ့ညာဘက်ချက်မှာ Messi တို့ရွေးချယ်ခံရတာပါ။အခြားအသင်းတွေမှာလည်း Buffon တို့ Manuel Neuer တို့အသီးသီးရွေးချယ်ခံရပေမဲ့နာမည်ကျော်ဂိုးသမား Casillas ကအကောင်းဆုံး3သင်းမှာရွေးချယ်ခြင်းမခံရတဲ့အပေါ် Real Madrid ပြည်သက်တွေကတော့စိတ်ပြက်လျက်ရှိနေကြတာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်တယ်နော်